အားလုံးနဲ့မင်္ဂလာပါပတိတိပီရနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါတော့မင်္ဂလာတိုင်းပြုလုပ်တတ်ကြပါမယ်လူတိမခန့်စင်တဲ့အရာလေးတွေကိုပြပြပေးမှာဖြစ်ပါတယ်ဒီတိုင်းမှာလိုအပ်ချက်ဆိုတာရှိစမြတ်မဟုတ်လားစီမားရဲ့လိုအပ်ချက်နဲ့တင်းငယ်ရဲ့လိုအပ်ချက်ပဲကွာတာပါ အဲ့ဒီလိုလိုအပ်ချက်ရှိတဲ့သူတွေထဲမှာလိုအပ်ချက်တွေပိုလို့များပြားတဲ့သူဟာမင်္ဂလာတွေလို့ပြောလို့ရပါတယ်။တဘာဝတရားကြီးကလောကြားနဲ့မိမမှာမိမကိုပို့ပြီးလှုပ်ဝက်အဲ့ရမယ့်အရာတွေပေးအပ်ခဲ့ပါတယ်။မင်္ဂလာတွေရဲ့လိုအပ်ချက်ကနေ့စဉ်လူနေမှုဘဝထဲမှာကိုရှိနေရပါ။မင်္ဂလာတွေနေ့စဉ်ဘဝမှာပုံမှန်လိုပြုလုပ်တတ်ကြပြီးလူတိမခံစင်တဲ့အရာတွေကတော့ပထမအချက်ကတော့လေလေရာဖြစ်ပါတယ
ပါမယ်အဲ့ဒါကိုသူတို့ကတတ်နိုင်တယ်မြလူအတိမခံကြမှာဘူးလူတဘာဝဆိုပေမဲ့ရှက်စရာကောင်းတယ်ထင်လို့ပါဒါကတော့ယောက်ျားလေးတော်တော်များများလည်းဒီလိုပဲထင်ပါတယ်နောက်တစ်ချက်ကတော့စုံစမ်းထောက်လန်းတာဖြစ်ပါတယ်အရင်ခေတ်ကတော့တအိမ်သက်တအိမ်စင်အသင်ပြောတာတို့ဆက်စုတာတို့လုပ်တာပေါ့ဒါပေမဲ့ဤပညာရဲ့တိုးတက်လာတဲ့ခေတ်ကြီးမှာအသင်ပြောသူတွေအားဆိုရင်တော့သူတို့ရဲ့အသင်တုံးတဲ့နည်းမျိုးကို upgrade လုပ်လို့အဆင်မြင်လာကြပါပြီ။အရင်ကလိုရွာရိုးကိုပေါက်လျှောက်ပြီးအသင်မပြောတော့ဘဲ online ပေါ်ကနေခလုတ်ကလေးတောက်တောက်နှိမ်ရင်တောက်တောက်အသင်ပြောနေကြပါပြီ။စုံစမ်းထောက်လန်းတာလည်းဒီလိုပါပဲ။အချို့မိန်းကလေးတွေဆို FBI ထပ်လာတော့ပါသေးရဲ့။ဒါပေမဲ့သူတို့ဒီလိုလုပ်မှသူများတွေကိုမသိစေချင်ပါဘူး။ဆောင်တဲ့ချက်ကတော့စိတ်ပြီးမုန်းနေတဲ့သူတယောက်တော့ရှိပါတယ်။ဘာညာရဲ့မဟုတ်သိပြီးတော့လဲဆိုင်ချင်မှဆိုင်မယ်။စိတ်ထဲမှာစိတ်ပြီးကြည့်မရဖြစ်နေတဲ့သူချိန်နေတဲ့သူတယောက်တော့အများရှိကြပါတယ်။အဲ့ဒီလိုကိုအတလွကြီးမုန်းနေမှန်းတော့သူများတွေကိုမသိစေချင်ပါဘူး။ဘာလို့မုန်းလာလဲဆိုတာဖြေရခက်လို့ပါ။နောက်ဆုံးအချက်ကတော့လိန်ဆွဲစားမှုအားကောင်းခြင်းကြပါတယ်။ကြိတ်ချင်တာတို့နှကန်းထူချင်တာတို့လို့ပြောတာပါ။ထုံကုန်ပြီးပြောရရင်တော့ဆက်စီကြချင်တယ်ပေါ့မိမဆန်တဲ့မိန်းကလေးတွေဆိုကိုကိုကိုဘလို့နေဆက်စီကြလဲဆိုပြီးကိုလုံးပေါ်မှရှင်မှာမထော်မနှက်မူရမျိုးစုံလုပ်ကြပါတယ်ဒါပေမဲ့ဒီလိုလုပ်တာကိုတငယ်ချင်းတွေကတော့သိစေချင်တာမဟုတ်ပါဘူးဆက်ကတော့မိန်းကလေးတိုင်းပြုလုပ်တတ်ကြပေမဲ့မူတိမခံချင်တဲ့အရာလေးတွေပဲဖြစ်ပါတယ်အခုလိုစိတ်ဝင်စားစရာအကြောင်းအရာတွေနဲ့အတူနောက်လာမယ့်အဆီဇင်တွေကိုလည်းစောင့်မျှော်အားပေးပါလို့ပြောကြရင်းနှုတ်ဆက်လိုက်ပါတယ်